Okay မင်္ဂလာပါစုခက်ဖက်ဖက်ကနေပြီးတော့ပြန်နေကြိုလိုက်ပါတယ်ဒီနေ့ဗီဒီယိုမှာတော့အခုလိုဖောက်လန်းလေးတွေကိုဘယ်လိုမျိုးရှာဖွေရမလဲဘယ်လိုမျိုး download ချရမလဲဘယ်လိုမျိုးသုံးရမလဲဆိုတော့ကျွန်တော်ဒီနေ့မှာသင်ပြမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင်ဒီအောက်က subscribe button လေးကိုဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလို့ကိုယ့်အတွက်အကျိုးရှိတဲ့တခုတက်မြောက်ပါလဲဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကို like လေးနှိပ်ခဲ့ပြီးလို့ရပါတယ်ကဲကျွန်တော်ဗီဒီယိုလေးဆက်လိုက်ကြအောင် She call me Mr. Boombastic, tell me fantastic the action. Okay ကျွန်တော်တို့စာရေးဖို့အတွက် tab to add subtitle ကိုကျွန်တော်နှိပ်ပါမယ်အဲ့ဒီက text မှာဒီမှာကျွန်တော်ထောက်ပြီးတော့ကျွန်တော်ကြိုက်တဲ့စာရေးလိုက်ပါကျွန်တော် channel နာမည်လေးပဲရေးလိုက်ပါမယ် so cut back okay အကြောင်းကဒီမှာရွေးပါမယ်ဒီမှာအဝိုင်အောင်လေးပဲလောလောဆယ်ထားလိုက်ပါမယ်နော်ဟိုကျွန်တော်မျှပြထားတဲ့ဘက်မှာတော့ကျွန်တော်ဒီမှာ font လေးရှိတယ်ဗောနော်ဒီမှာဒါသူ original ပါပြီးသား font လေးဒီမှာဆို marble font လေးပါတယ်ဒါသူ့မှာ original ပါတဲ့ font လေးနည်းနည်းလေးပဲဗောနော်အဲ့ဒီမှာကျွန်တော်တို့ကြိုက်တဲ့ font လေးကိုကျွန်တော်ထပ်ထည့်မယ်ဗောနော်အရင်ဆုံးကျွန်တော်တို့ font တွေထည့်ဖို့အတွက် font တွေအရင်ဆုံး download ဆွဲဖို့လိုပါတယ် okay ကျွန်တော်တို့လိုချင်တဲ့ font တွေကိုဘယ်ကသွားချမလဲဆိုတော့ကျွန်တော်တို့ဘာပဲလို့ Google ပါကျွန်တော်တို့ Chrome ဖွင့်လိုက်ပါမယ် Google မှာကျွန်တော်တို့ dot font ဆိုပြီးရိုက်လိုက်ပါဒီမှာအပေါ်ဆုံးမှာတွေ့ပါလိမ့်မယ် dot font ဆိုတာအဲ့ဒီထဲမှာကျွန်တော်တို့ဒီမှာဒီဘက်ထောက်လေးမှာ search font လေးရှိပါတယ်အဲ့ဒီမှာကျွန်တော်တို့လိုချင်တဲ့ font ကိုတွားရိုက်ခဲ့ပါအခုကျွန်တော်တို့ဒီမှာခက်စားနေတဲ့ဒီ squid game ပေါ့နော် game of squid အဲ့ဒီ font လေးကျွန်တော်ရှာမယ် game of squid ဆိုရှာလိုက်ပါမယ်ဒီမှာကျွန်တော် font လေးပေါ်လာပါပြီဒါ squid game ရဲ့ font ပုံစံလေးပေါ့နော်အဲ့တော့ဒီဘက်မှာကျွန်တော်တို့ download ဆိုတဲ့ button လေးရှိတယ်အကောင်နှိပ်လိုက်ပါ okay ဒါဆိုရင်ဒီမှာ download ဆွဲပြပါပြီကျွန်တော်နောက်တစ်ခု download ထပ်ဆွဲပါမယ်ဒီတစ်ခါကျွန်တော်တို့ Harry Potter font လေးရှာကြည့်မယ်ဒီမှာ Harry Potter ပါ download ဆွဲလိုက်ပါမယ် okay နောက်တစ်ခုဘာထပ်ဆွဲရအောင်မယ်ကျွန်တော်3ခုလောက်ဆွဲကြည့်မယ်ပေါ့နော်နောက်တစ်ခုကကျွန်တော် Disney ပေါ့နော် Disney ပုံစံ Disney font လေးရှာကြည့်မယ် Disney ပေါ့နော် okay Disney font တွေတော့အများကြီးရှိတယ်အဲ့ဒီကကျွန်တော်ဒီကအပေါ်ဆုံးဟာလေးပဲကျွန်တော် download ဆွဲလိုက်မယ်ဒီဘက် download လေးကိုနှိပ်လိုက်မယ် okay ကျွန်တော်တို့ဒါဆိုရင်ကျွန်တော်တို့ font 3ခုဆွဲပြီးပါနော်အဲ့ဒါကိုကျွန်တော်ဘယ်လိုသွင်းမလဲဆိုတော့ခုနကကျွန်တော် BN app ထဲကိုသွားပါမယ် BN app ထဲပြန်ဖွင့်လိုက်ပြီဆိုရင်ဒီဘက်မှာ my font ဘက်ကိုရွေးလိုက်ပါနော်ကျွန်တော်တို့မှာ English ရှိတယ်ဒါ default ပါတဲ့ font တွေပါနော်ဒီဘက်က my font ကိုရွေးလိုက်ရင်ဒီမှာအပေါင်းလေးရှိတယ်အဲ့ဒီအပေါင်းလေးကိုနှိပ်လိုက်ဒီမှာအပေါင်းလေးရှိပါမယ် file manager ထဲသွားမယ်ကျွန်တော်ခုန download ဆွဲထားတဲ့ font ကိုထည့်မယ်ပါနော်ဒီဘက်က download ဆိုတဲ့ file ထဲမှာရှိပါမယ်ဒီမှာပါကျွန်တော်ခုန download ဆွဲထားတဲ့ဒီမှာ Walt Disney font ရဲ့ Harry Potter ရဲ့ဒီမှာ Game of Squid ဆိုတဲ့ဟာပထမဆုံးကျွန်တော် Game of Squid ကိုနှိပ်လိုက်မယ် okay နောက်တစ်ခုထပ်ထည့်မယ်အပေါင်းကိုပဲနှိပ်မယ်ဒီက Harry Potter font ထည့်မယ် okay နောက်တစ်ခု Disney font okay ထည့်ပြီးပြီဆိုရင်ကျွန်တော်ဒီဘက်ကပြန်ထွက်လိုက်မယ်ဒီ my font လေးကိုသွားကြည့်မယ်ပေါ့နော် my font ထဲမှာကျွန်တော်ခုန download ဆွဲထားတဲ့ဒီ font လေးတွေပေါ်နေပါပြီဒီမှာဆိုရင်ဒါ Game of Squid font လေးပါဒါဆို Harry Potter font ဒါတော့ Walt Disney font ပါကျွန်တော် site ကိုလည်းဒီအောက်မှာကျွန်တော်လိုသလိုရေးသေးလို့ရပါတယ်ဒီမှာသူ့ရဲ့ Squid Game ဆိုတဲ့ font လေးတိုင်းကျွန်တော်ပြန်ရေးကြည့်မယ် okay အကြောင်းပြောရင်ဒီဘက်မှာဒါဆိုတော်မိုက်ပါပြီဗောနော် okay subtitle စာနဲ့ထုတ်ရတဲ့ပတ်သက်ပြီးတော့ကျွန်တော်ဗီဒီယိုလေးတည်တံ့လုပ်ထားတာရှိပါတယ်အဲ့ဒါကိုကျွန်တော်ဒီပေါ်မှာ link လေးထည့်ပေးထားပါမယ်အဲ့ဒီ link လေးကနေပြီးတော့တွားကြည့်လို့ရပါတယ်အဲ့ဒီမှာတော့ကျွန်တော်အသေးစိတ်ရှင်းပြထားတယ်ဗောနော် okay ဒါဆိုကျွန်တော်မေးကြပါလိမ့်မယ်မြန်မာ font တွေရောဘယ်လိုမျိုးလုပ်မလဲဗောကျွန်တော် comment တွေမှာမေးရလေးရှိတယ်ဗောနော်ကျွန်တော် Capcut မှာမြန်မာစာမှန်မှန်လို့ဘယ်လိုမျိုးလုပ်ရမလဲဆိုတာဒီမြန်မာစာရိုက်ဖို့အတွက်ဆိုကျွန်တော် Capcut ကိုမသုံးတာကောင်းတယ်ဗျဘာဖြစ်လို့လဲဆိုတော့ Capcut ကသူကအခုချိန်ကြီးသူကဇော်ကြီး font ကိုပဲသူက support ပေးထားတာဆိုတော့လေကျွန်တော်က Unicode တွေသုံးနေတာဆိုတော့ကျွန်တော်Capcutမှာစာရေးချင်တယ်ဆိုရင်ကျွန်တော်ကဇော်ကြီး font ကျွန်တော်ဖုန်းက Unicode တာဆိုရင်ကျွန်တော်ကဇော်ကြီး font တွားပြောင်းပေးရမယ်ဗောနော်ပြီးတော့ကျွန်တော်တို့က Unicode ပြန်ပြောင်းဇော်ကြီးပြန်ပြောင်းတယ်အလုပ်ရှုပ်တယ်ဗောနော်အဲ့တော့ကျွန်တော်မြန်မာစာရိုက်မယ်ဆိုရင် Capcut ကိုမသုံးပါနဲ့အလုပ်ရှုပ်တယ်ဗောဗျာရေးလို့တော့ရတယ်ဒါပေမဲ့အလုပ်ရှုပ်တယ်ကျွန်တော်ကလည်းမသုံးကျွန်တော်လည်းမြန်မာစာရိုက်တယ်ဆိုကျွန်တော်မသုံးဘူးကျွန်တော် VM မှာရှင်းလင်းလေးလာရဲလို့ရတယ်
အဲ့တော့ Capcut မှာ edit လုပ်ကိုလုပ်ချင်တာလုပ်ပြီးရင် save လိုက် save ပြီးကျွန်တော် VM နဲ့ထည့်ပြီးတော့ဒီစာရေးချင်တယ်ဆိုရင်ပေါ့နော်စာရေးချင်တယ်ဆိုရင်ကျွန်တော် VM နဲ့လာပြီးတော့ကျွန်တော်ခုလိုရိုက်တာပိုကောင်းပါလေမြန်မာ font တွေကတော့ခုနက website မှာမရှိဘူးပေါ့နော်အဲ့တော့မြန်မာ font တွေတွင်းကျင်တယ်ဆိုရင်ကျွန်တော်ပြန်ထွက်လိုက်ကျွန်တော် Play Store သွားမယ် Okay Play Store မှာ zip font ရတယ်ပေါ့နော်ဒီမှာ zip font 3ဆိုတာရှိတယ် Okay ကျွန်တော်တို့ကတော့ Capcut Okay ကျွန်တော်တို့ကတော့ Capcut Okay zip font 3ဆိုတာလေးကို down လိုက်ပါ Okay open ဖွင့်လိုက်ပါမယ်ဒီမှာ permission တွေပေးလိုက်ပါနော်သူတောင်းတဲ့ permission တွေပေးလိုက် agree နှိပ်လိုက်မယ်ဒီမှာမြန်မာ font တွေရှိတယ်ပေါ့နော်ဒီ z font တွေမှာမြန်မာ font တွေရှိတယ်ဒီမှာရိုးရှင်း Unicode ရှိမယ်ပြီးတော့ဆိုဒီမှာ C off နှိပ်လိုက်မယ်ပေါ့ဒီထဲမှာမြန်မာ font တွေရှိမယ်ဒီထဲမှာအများကြီးပါပဲနော်တော်တော်များရှိရပေါ့နော်ဒီထဲမှာကျွန်တော်တို့ဘာ down ကြည့်မလဲဆိုတော့အဲ့ဒီကကျွန်တော်တို့ဒီမှာ7 band ဆိုတာလေးတစ်ခု down ကြည့်မယ်နှိပ်လိုက်မယ် download Okay ကျွန်တော် apply မနေဘူးเนาะကျွန်တော်ပြန်ထွက်လိုက်မယ်7 band down မယ်မ C sign တကူးဆိုတာလေး down ကြည့်မယ်ကိုယ်ပြန်ထွက်မယ်ဘရောက်တရဲဆိုတာလေး down ကြည့်မယ် Okay အဲ့တောင်းကူကျွန်တော် down ကြည့်မယ် Okay down လိုက်ပြီးထွက်လိုက်မယ်ပြန်ထွက်မယ်ပြီးတော့ကျွန်တော်တို့ VM လေးပြန်ဝင်ပါမယ် Okay VM ထဲမှာခုနအတိုင်းပဲဒီမှာတော့ကျွန်တော်မြန်မာလိုတစ်ခုရိုက်လိုက်မယ်ပေါ့နော်တော်ရှင်းကြပါစေလို့ကျွန်တော်ခုရိုက်လိုက်မယ်အချောင်းလေးပြောင်းလိုက်မယ်เนาะကျွန်တော်ရဲ့ဗီဒီယိုကအဖြူဖြစ်နေတော့ကျွန်တော်ဒီမှာ finish ဖြစ်အောင်ဟိုဘာလေးပြောင်းလိုက်မယ် Okay ဒါဆိုတော့ဒါသူရိုး font ပေါ့เนาะသူရဲ့ original ပါတဲ့ရိုး font ခုနအတိုင်းပဲကျွန်တော် my font မှာသွားပြီးတော့ဒီကအပေါင်းနှိပ်မယ်ဒီမှာအပေါင်းထပ်နှိပ်မယ် file manager သွားမယ်ဒီတစ်ခါတော့သူက download file ထဲမှာမရှိဘူးပေါ့เนาะသူရဲ့ z font ဆိုတဲ့ file ထဲမှာသွားရှာရမယ်အဲ့တော့ကျွန်တော်တို့ file manager တွေကဒီအောက်ဆုံးမှာရှိတယ်ပေါ့เนาะ z font ဆိုတာဒီ folder တစ်ခုရှာလိုက်ပေါ့နော်အဲ့ဒီမှာ font ရှိမယ်မြန်မာ font ဆိုပြီးပေါ်မယ်ဒီမှာ Unicode Okay အဲ့ဒီမှာကျွန်တော်တို့တစ်ခုသွင်းမယ်7 band သွင်းမယ်နောက်တစ်ခု cherry တကူပထောက်နာမည်တွေကတော့အလန်းစားတွေပဲ cherry တို့တကူတို့ပထောက်တရဲတို့7 band တို့နာမည်လေးရလှOkay သွင်းပြီးပြီဆိုရင်ဒီမှာပြန်ထွက်လိုက်မယ်ဒီဘက်မှာပေါ်နေပါပြီ7 bandနည်းနည်းအကြီးလေးထည့်ပြမယ်နော်တခြားမြင်အောင် Okay ဒါဆို7 band font မှာတကူဒီစလုံးလေးဆိုလဲလှရပါတော့သူရိုးရှင်းလေးပဲတကူဒီမှာ cherry ပထောက် Okay အဆင်ပြေမယ်လို့မျှော်လင့်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်